ဒီနေ့22ရက်5လပေါ့2010ခုနှစ်ဟိုဩစတြေးလျနိုင်ငံစစ်ဒနီမြို့ပါရမီဓမ္မရိပ်သာကြီးမှာ10ရက်စခန်းပွဲဖွင့်တဲ့နေ့ဟာဒါပထမဆုံးနေ့ပထမညဟောကြားမယ့်တရားကတော့တဲ့ဒါနကထာအခြေပြုပြီးတော့စိတ်တ ानु ပဒနာဟောကြမယ်။ဘာကိုအခြေပြုမလဲ။ဒါနကထာအခြေပြုပြီးတော့စိတ်တ ानु ပဒနာလှူဒတ်တန်တအောင်စိတ်ထားတတ်အောင်ပေါ့နော်။ဟောကြစို့ဆိုတော့ဘုန်းကြီးတို့မြတ်စွာဘုရားသက်တော်ထင်ရှားရှိစဉ်အခါကရက်ွက်ကြီးတစ်ခုပါရီဖယားမူထားတန်ဃာတော်900လောက်ပင့်ပြီးတော့တအိမ်ဆွန်းတအုပ်ကြနဲ့ဆွန်းကပ်ကြတာပေါ့ဗျာအဲလိုဆွန်းကပ်ပွဲမှာမြတ်စွာဘုရားကအနုမောဒနာကထာဝမ်းမြောက်ဖို့ရန်အတွက်ဆွမ်းတရားဟောကြားတော်မူတယ်အဲဒီအလူပွဲမှာဟိုးဘက်ရက်ွက်ကတတိတယောက်ကလာပြီးတော့တရားနာတယ်ပေါ့နော်ဒီဘက်တတိတယောက်ကဥဆောင်ပြီးလို့တာဟိုဘက်တတိတယောက်ကလာပြီးတော့တရားနာတယ်ပေါ့ဖယားအဲ့ဒီမှာပုဂ္ဂိုလ်4မျိုးဒါနပြုတဲ့နေရာမှာပတ်သက်ပြီးဟောပါတယ်နော်တင်းနံပါတ်ပုဂ္ဂိုလ်ပေါ့နော်တင်းနံပါတ်ပုဂ္ဂိုလ်ဟာတဲ့မိမိတော့လှူပြီးတော့တဲ့သူများကိုတော့မတိုက်တွန်းဘူးမိမိတော့ဘယ်နဲ့တော့မလှူဘူးလားသူများကြတော့မတိုက်တွန်းဘူးနော်မတိုက်တွန်းဘူးဟောဟုတ်ပြီဒါလေးဟုတ်တယ်နော်မြတ်စွာဘုရားကပုဂ္ဂိုလ်4မျိုးအကြောင်းဟောပြတယ်ဣဒာဤလောကနာဧကေသောချို့သောပုဂ္ဂိုလ်သည်လူတိုင်းတော့မဟုတ်ဘူးပေါ့နော်အတဏမိမိကိုယ်တိုင်သောဒါနလူကိုဒေတိပေးလူပါ၏ပရံသူတစ်ပါးကိုတော့နသမတပေတိလူသမတန်သမလို့တိုက်တွန်းလေမရှိပါတင်းနဘပုဂ္ဂိုလ်ကကိုယ်တိုင်တော့လှူတယ်တဲ့သူများကြတော့မတိုက်တွန်းဘူးသောတို့ကိုယ်တိုင်တော့လှူပြီးတော့သူများကိုတိုက်တွန်းလေမရှိသောထိုပုဂ္ဂိုလ်သည်နိဗ္ဗာန်နိဗ္ဗာန်တန်နေဖြစ်တိုင်းသောဘဝတိုင်း၌ဝါနိဗ္ဗာန်မရမချင်းဘဝတိုင်း၌နိဗ္ဗာန်ရောက်တော့လည်းမလိုတော့ပါဘူးဒါတွေကဟုတ်တယ်မဟုတ်လားဘောဂတံပရံစည်းစိမ်ဥစ္စာနှင့်ပြည့်စုံရခြင်းကိုတော့လည်းပဲဒီမုချမသွေရနိုင်ပေ၏ပရိဝါရတံပရံသာသမီချွေရန်သင်ပင်ပေါ်များရခြင်းကိုတော့နလည်းပဲဒီမရနိုင်ကိုယ်တိုင်တော့လှူတော့ကိုယ်တိုင်တော့ချမ်းသာမေသူများကိုမတိုက်တွန်းတဲ့အတွက်ကြောင့်သာသမီချွေရန်သင်ပင်တွေမရှိဘူးမရဘူးတဲ့အဲ့ဒါဘုရားကလည်းမကြိုက်ဘူးကိုယ်တိုင်လူပြီးတော့သူများကိုမတိုက်တွန်းတော့ကိုယ်တိုင်တော့ချမ်းသာတယ်သာသမီချွေရန်သင်ပင်မရှိတော့ကိုယ်တိုင်ထမင်းချက်ရမယ်ကိုယ်တိုင်ယူနေဦးတရားမယ်အဲ့ဒါလားကိုယ်တိုင်ဖြတ်ခင်းရမယ်အဲ့ဒါကြောင့်မလို့မြတ်စွာဘုရားကညာဘက်မျက်စိတော့ပွင့်ပြီးဘယ်ဘက်မျက်စိကန်းတဲ့လူနဲ့တူတယ်ကွာတစ်ဖက်ကန်းပေါ့တဲ့ဘာကန်းနဲ့လဲတစ်ဖက်ကန်းကြည့်ကောင်းလားဟိဒါကလည်းဟုတ်တော့ဟုတ်တယ်ဗျတချို့လူတွေကကိုယ့်ဘက်ကိုယ်တာလှူစရာရှိလှူခြင်းတယ်သူများတိုက်တွန်းရတာမကောင်းတခါကြတော့လေတိုက်တွန်းလိုက်လို့ရှိရင်မသိလို့ပေါ့ဗျာခမည်းကိုလိုလာပြီးတော့ကုသိုလ်ပေးတာကျုပ်ယူမယ်ကျုပ်လှူမယ်ဒီလိုလူလည်းရှိတယ်ပေါ့ဒီလိုလူကြတော့လေဝမ်းသာစရာသိကောင်းတာပဲနော်တချို့ကြတော့ဘယ်လိုပြောတယ်အောင်မလဲဘုန်းကြီးတို့ကိုယ်တိုင်ခံမှုတယ်တပည့်တော်ကကိုယ်တိုင်လှူခြင်းတာလှူတာဗျာသူများတိုက်တွန်းကိုယ်ဆရာလို့မလှူတော့ဘူးတဲ့ဒီလိုလူကလည်းရှိသေးတယ်ဗျာသူတို့ကတော့ရလောက်မယ်ဆိုတခါကြီးလည်းပြေလဲပါလေဆုံးလေးတနတော့စခန်းပေါ်မှာလို့နေလို့လှူပါလားလှူခံဘူးတယ်တပည့်တော်ကသူများလှူခံဘယ်တော့မှမလှူခံကိုယ်ဆရာလာမလုံးနဲ့ကိုယ့်ဘက်ကိုတရားပေါက်ပြီးလှူရင်တော့လှူမှာတဲ့ဆိုတော့လှူခံတဲ့လူစတွန့်သွားတာပေါ့ဗျာစတွန့်သွားတာဘောရှက်သွားတာဘောဗျာအဲကြောင့်မလို့တချို့တွေလည်းကိုယ့်ဘက်ကိုပဲလှူပြီးသူများမတိုက်တွန်းတာနဲ့တူပါတယ်ကြည်ရတာနော်ဒါတင်းနပ်ပါလေဖရာကြိုက်လားမကြိုက်သေးဘူးမျက်စိတစ်ဖက်ကောင်းပြီးတော့
တစ်ဖက်ကန်းတဲ့လူနဲ့တူတယ်နော်မကြိုက်ဘူးကဲနိနဘသွားဣဒံဤလောက၌ဧကိသောချို့သောပုဂ္ဂိုလ်သည်အတဏမိမိကိုယ်တိုင်သောဒါနအလူကိုဒေတိနာဒေတိမပေးမလူပါကိုပစ္စည်းကြတော့ကုန်ပါဆိုလို့မလူဘူးဟုတ်တယ်မလားဗရံသူတစ်ပါးကြတော့သမာဓိပိတိလူစမ်းမှတန်းစမ်းမှလို့တိုက်တွန်းလေရှိသောထိုကိုယ်တိုင်သောမလူသူများတော့တိုက်တွန်းလေရှိသောထိုပုဂ္ဂိုလ်သည်နိဗ္ဗတဌာနိဖြစ်တိုင်းသောဘဝတိုင်း၌ဝါနိဗ္ဗာန်မရမချင်းဘဝတိုင်း၌ဘောဂတံပရစီသိဥစ္စာနှင့်ပြည့်စုံရခြင်းကိုတော့နလပတိမယ၌ပရိဝါဒတံပရံနာသမီချွေယံသင်ပင်ပေါ်များရခြင်းကိုတော့လပတိမုတ်ချမသွေရနိုင်ပေ၏တဲ့ကိုယ်တိုင်တော့မလို့တော့ကိုယ်တိုင်ဆင်းရဲတာပေါ့သူများတိုက်တွန်းတော့သာသမီချွေယံသင်ပင်တွေပေါ်များတယ်တဲ့ဒါလည်းမကောင်းသေးဘူးတဲ့ဖေဟာဘယ်ပဲမျက်စိပွင့်ပြီးညာပဲမျက်စိကန်းတဲ့လူနဲ့တူတယ်တဲ့ကဲကိုယ်တိုင်ဆင်းရဲတော့သာသမီချွေရန်သင်ပင်တွေကကျွေးတော့ကျွေးမှာပေါ့ဗျာခဏခဏတောင်းတော့မကောင်းပေါ့ဒီဖေကြီးကတောင်းလိုက်လားဒီမေကြီးကတောင်းလိုက်လားဒီဖိုးကတောင်းလိုက်လားဒီဖွားကတောင်းလိုက်လားဟောငယ်ငယ်တော့ကိုတော့မှန်ထားတာဟုတ်သူတို့ကပြန်ပြီးကလေးသားခြေပြီးတော့မှန်ပြီးပေါ့ဗျာကိုအဲ့ဒါကို့မှာပတ်စံမရှိလို့ပတ်စံရှိရင်မှန်ရဲပါမလားကိုကလည်းပတ်စံရှိနေမှန်ရဲမလားအေးအဲ့ဒါပဲဒါကြောင့်မလို့ဟုတ်လားကိုယ်တိုင်တော့မရှိဘူးသာသမီချွေရန်တင်ပြီးလှုပ်ကျွေးမဲ့လူတော့ရှိပါတယ်တဲ့ဒါလည်းပဲမကောင်းဘူးသူများအောက်ကြတာပေါ့တဲ့ဒါလည်းဖယားမကြိုက်ဘူးအဲ့ဒီပုဂ္ဂိုလ်တွေဘယ်လိုပုဂ္ဂိုလ်တွေလို့ထင်တယ်လဲခင်ဗျားတို့စဉ်းစားပြီးပြောကြည့်စမ်းစမ်းကြည့်စမ်းပြဟုတ်မဟုတ်ကိုယ်တိုင်တော့မလို့သူများကြတော့တိုင်မှာဘယ်လိုပုဂ္ဂိုလ်တွေလို့ထင်လဲဟမ်မထင်တတ်ဘူးလားအဲ့ဒါတခြားမဟုတ်ဘူးနိဗ္ဗာန်ဇော်နဲ့ဘုန်းကြီးတွေပေါ့ဗျာဟုတ်တယ်မို့လားနိဗ္ဗာန်ဇော်တွေကသူများလူဘုရားပြောတာသူတခါမှမလူသေးဘူးဘုန်းကြီးတွေလည်းအမေသူများလူဘုရားတဲ့တော့ကိုကြတော့နှမျောသားအလကားရလို့လားမသိဘူးတော့နှမျောသားဗျာနော်အဲ့ဒါလည်းဘုန်းကြီးကြားဘူးတယ်တခါကြီးတယောက်ကပြောတယ်အရှင်ဘုရားတို့ဘုန်းကြီးတွေကရူပခန္ဓာပဲရှိတယ်ဝေဒနာခန္ဓာမရှိဘူးတဲ့ဟာဘာဖြစ်လို့တော့ကျုပ်တို့လည်းလှူနေပါတယ်ရောက်တဲ့နေရာတွေစပီကာလိုတဲ့နေရာစပီကာအတန်ချက်ဆက်လိုတဲ့နေရာအတန်ချက်ဆက်ဒိုင်မိုလိုတဲ့နေရာလှူပါတယ်သင်္ကန်းတွေလည်းလှူပါတယ်မဟုတ်ဘူးတဲ့တပည့်တော်များသောအဖြစ်ပြောတာအောင်မဲလွှဲချတာကဲဆိုသမ်းမအောင်ဗျာဆိုတော့သူကတာရကပေးတယ်ဘုန်းကြီးတစ်ပါးနဲ့ကပ္ပိယတယောက်နဲ့လှေပေါ်တက်ပြီးတော့ဖြတ်ပြီးတော့ဟိုဘက်ကိုအလှခံသွားတာပေါ့အလှဟိုဘက်ကကြတော့ပဲ့ရကတ်တော့ကပ္ပိယဖြတ်ဆိုခုံတက်လိုက်တော့လှေမှောက်သွားပြီးဘုန်းကြီးရေမြုပ်ပေါ့ဘုန်းကြီးကမကူတကူလိုက်ဆိုလိုက်ပေါ်လိုက်မြုပ်လိုက်ပေါ်လိုက်မြုပ်ဟဲ့တကငါအကဲဟဲ့တကငါအကဲအောင်ပေါ့ပြောတာပေါ့ပြောတော့တကပေးပေးအရှင်ဘုရားလက်ပေးအရှင်ဘုရားလက်ပေးဆိုတော့ဘုန်းကြီးကစဉ်းစားတယ်တို့ဘုန်းကြီးကလူပဲခန္ဓာမျိုးပေးရိုးထုံးစံမရှိဘူးအသေးခံမယ်ကွာမပေးတော့ဘူးလို့ပြောတယ်တဲ့ဒီဘုန်းကြီးသေတော့မှာပဲဒုက္ခပါငါဘာများပြောမှားလဲဆိုတော့ကပ္ပိယနည်းနည်းအသိဉာဏ်ဝင်သွားတယ်ဟုတ်တာပဲဘုန်းကြီးကရူပခန္ဓာမျိုးဝေဒနာခန္ဓာမဟုတ်ဘူးအရှင်ဘုရားတပည့်တော်လည်းယူတော်မူပါဗျာတပည့်တော်လည်းယူတော်ပေးกว่าဆိုပြီးတော့ဆွဲတယ်အဲ့ကြတော့ကဲပေးရမယ်ဆိုဘုန်းကြီးကအသေးခံနေနော်ဟုတ်တယ်မဟုတ်လားအေးအဲ့ဒါကဲဒါပြောတာကြားဘူးတာပဲအဲကြောင့်မလို့ကဲကြောင့်မလို့ဘုန်းကြီးတွေသူများတော့လူခံတယ်ကိုကြတော့တော်တော်စဉ်းစားတာလူဖို့နိဗ္ဗာန်ဆိုတယ်လေသူများလူဘုရားတိုက်တွန်းတာသူကြတော့မေ့နေရောမသိကြောင်ဆောင်းနေတာအဲ့ဒါပဲဖြစ်မှာပဲကြည်ရတော့ဘုန်းကြီးစဉ်းစားကြည့်တာပါဟုတ်လိမ့်မယ်ထင်တာပဲလေနော်ကဲသုံးနံပါတ်သွားနော်သုံးနံပါတ်ဣဒာဤလောက၌ဧကိသောချို့သောပုဂ္ဂိုလ်သည်အတ္တနံပြီးမိမိကိုယ်တိုင်လည်းဒါနံလူကိုနာဒိဋ္ဌိမပေးမလူပါနှမျိုးလို့နော်ပရိသသူတစ်ပါးကိုလည်းသမာဓိပေတိလူစမ်းမှတန်စမ်းမှလို့တိုက်တွန်းလေမရှိပါကိုယ်တိုင်လည်းမလူဘူးသူများလည်းမတိုက်တွန်းဘူးတဲ့သုံးနံပါတ်ကကဲဒီပုဂ္ဂိုလ်ဘာဖြစ်တတ်လဲဆိုတော့စာထဲမှာလေသောတို့ကိုယ်တိုင်လည်းမလူသူများလည်းတိုက်တွန်းလေမရှိသောထိုပုဂ္ဂိုလ်သည်နိဗ္ဗာန်ဓာနေဖြစ်တိုင်းသောဘဝတိုင်း၌ဝါနိဗ္ဗာန်မရမချင်းဘဝတိုင်း၌ဘောဂတပရိစ္ဆာစည်းစိမ်ဥစ္စာနှင့်ပြည့်စုံရခြင်းကိုလည်းနလပတိမရနိုင်
Varivara Tamparisa Tadami Chuyan Timpin Pomya Jingole Nalabedi Mayanai Kakurai Machanda Tadami Chuyan Timpin Mashibu a foreigner wide Sinless Singere Tadami Mashibu Papshim Malesa Sadamali we got that hope the one we said ready to the point. We got that Durva Sajin Sajango like downside the Ramza the hope of we said ready angel Lanja Jonja Payajama Aya de Pogo Pia de Ramza Bo Gadurga Mari Ramza Pichina. Pichim Leba Luma. Tami Mavici, Godain Malutumia Madajon, Taju Mayaju, the Siva in a Chinkumare Boguria, Navaja, Godain, Machanda, Udadamila Machida, which on Tronda Piame. Charoia and Neche Hodara Borginiama. Taju Mayaju, Siva in a champion beat the Dankumare Boguria. For one legune, Nigon Chukwajara. For one Banacule? Legu, no? One legu tinna bagare, Muila Nia Sabi, Aina Mabu Machin, Abu Lubu Wahat, Mibazima, down, whatever result, rounds up a wad. And Lubu Buria Beboal. Papilole? If you like my downside, I may be about Mobu, a baby down at rounds up a wad. Ain't no yet I left you like go down there, go in there, go yan there, the car and neighbor Macham, Macham, Yonka, Lushabi, or the car and 2 years at the John, Wabo, Yaw. Ain't no lady paper, Yawabile, and Wabo Yawabi. Nebulu was on Yadilla, Muya was on Yadilla, Edes was on Yadilla, Sabuta Manila, and never. Oh, a lady letter, Nebudella one, a Yasidia Lemo, Cariale, Cabi Bobia, Lady Chana, oh, no, Pariale, Piamida, Olado, Lari the media, a Foro, Fuaro, Amero, Fero, Lumalone, Aima, Bisi, Mapia on Sonos, or Quiva Yago. Ain't sound a holy boy of Lovely. Prosula. Mia no, Quiva Yawabi, a sound only. Get Quiva, the baby, the mamma, the coma, the Messia Mono, Messi say, Messi Quem Mambalu to eat the beta bobia. The village Sigua Boa Yawa. Sigua Meloni Gimula. Can Meji Mezigo Melo Ashela Bela. Capizamo a bay, a shin and Mumuguegomi. And a poina to that bay leader, Poina la Fana of Ziguagam, Yellow Chilum Agilo, Flelumia, wood at bay. The Namulamia, the Ogila Bojila Softlanea had it. The Lumia Chilum Agilo, Flelumia, Julumia Lono, Sound Chilumia. The Damia Chiguachibula. Then I shall let Majula. Era Ziga Melody. Cadima Lemma, Hobego Miola, Tibego Miola, a Shibego Miola, so why for you Vana Dunil. How Miola Lemedoli, not Dali, and pay you the other, Chop Limia well am lamative. Not the Milia or pay you the other ball, Limo Pia is of Limia well am lamative, who were sergeant of Miola, Tibe sergeant of why you got Bengapiana Vidi, and if you are not true senior sergeant, a Fuizole. Fuizole, Sitosian Sergeant Vivo, Sergeant of whom you're came your mind and your banner dunile. Get a never read a pet toa. Get to a bashi that do good. Pama was you that you may see why in it, I never change your me to the down to someone and Mosa Conreda. Look at that like Havo. Shall I go that the Pama Javla? Who were why on the Javla? The way on the other, Quibuane, Nova Yakum Javin, eh? The Shurashima about Ramzava. Get I following a Mima Messi of a water temple. I'll leave you see there. Ramzava de Teama, Bopon there. Oh, the Hanima Pioyelva, Pioin of Bioma, Pavilo Biohana,
င်းတို့စာထဲမှာရှိတယ်ဘိက္ခဏတိလောယာဇနတိလောဘိက္ခုတဲ့ဒီပါဠိရှိတယ်ဘိက္ခဏတိလောယာဇနတိလောတောင်းတတ်တဲ့အကျင့်ရှိတဲ့အတွက်ကြောင့်ဘိက္ခုယဟန်မြည်ပါပေတဲ့တောင်းတတ်တဲ့အကျင့်ရှိတယ်တဲ့ယဟန်တွေကဘာပဲဆိုတော့ဒီမှာအမူအရာလေးနဲ့တပိတ်ပိုက်ပြီးတော့ရဆုံးလို့တဲ့အကြောင်းပေါ့ဥဒ္ဒပကံတခွတ်တန်ကြရင်ဆရာမကြရင်တော့သွားတော့မရတော့ဘူးဟုတ်တယ်မလားနားပါတယ်ဘုန်းကြီးကလည်းဥဒ္ဒပကံတနားထောင်ရတာပေါ့ဗျာဟုတ်တယ်မလားဒါပြင်းနဲ့တခါကြတော့လဲဆုံးခံရင်နဲ့ပဲလို့ကြာဆန်းညာတဲ့ကြားဘူးတယ်မဟုတ်လားပဲလို့ကြာဆန်းညာကြားဘူးတယ်မလားအဲ့ဒါဘာပြောတာလဲဆိုရင်လေဘုန်းကြီးတော့ကိုယ်တိုင်တွေ့တာနဲ့စဉ်းစားကြည့်တာဟုတ်လားမဟုတ်လားတော့ဒီမကြီးတွေဝိုင်းစဉ်းစားပေးကြအောင်တခါကြီးတွေမန္တလေးမှာစာကြတန်းပြီးတော့ဘုန်းကြီးတို့မန္တလေးစာပုံစာသင်ပုံသင်ပြီးပေါ့ဗျာနည်းနည်းသွားဘုဟုတုဒ္ဒသွားနေတာပေါ့သွားနေတော့ဆုံးခံအိမ်မှာလေသူတို့ကလည်းအိမ်တော်ကြပြီးကစား၄-၅-6 လလောက်ရှိမှာပေါ့ဗျာအိမ်လေးနဲ့ဆိုတော့ကျုပ်ကလည်းအိမ်တစ်ကလေးဆိုတော့သွားဆုံးဖိတ်တော့ကြွပါဗျာတဲ့အိမ်ပေါ့ဒါနဲ့ပဲကြွ၄-၅ ရက်လောက်ကြွလဲကြွအောင်လင်းမယားချင်းရံဖြစ်နေတာလင်းနဲ့မယားအေးမတည့်ဘူးရံဖြစ်နေတော့မိန်းမရှုံးမှာပေါ့ယောက်ျားနဲ့ဆိုင်တော့ဟုတ်တယ်မလားရှုံးတော့လေဘုန်းကြီးလည်းသွားရောဖြတ်ကလေးတွေ့တော့ရှင်တော်နဲ့ဟိုဘုန်းကြီးလာပြီတဲ့ဒီလိုပြောတာဟုတ်ဒကမသူကဘုန်းကြီးလာတော့သူ့ဘက်ကအပိုင်ပေါ့လေရက်ခိုင်းတာရှင်တော်တဲ့ဘုန်းကြီးလာပြီတဲ့ဘာဘုန်းကြီးလဲတဲ့ဆိုတော့ကျုပ်လည်းလန့်သွားတာပဲရှင်ရဗုဒ္ဓဘာသာမဟုတ်ဘူးလားတဲ့ဘုန်းကြီးတော့မသိဘူးလားတဲ့သံဃာတော်မသိတာနင်ကနင့်လင်ကိုနင်အားကိုးလို့ကဲကျုပ်ကိုပေးစားတာဗျပေးစားတယ်အဲ့ဒီပေးစားတဲ့နေရာစားပြီးရရခြေပြီးခုတည်းမရတော့ပါဘူးကြားဖို့လည်းလမ်းမရှိတော့ပါဘူးအသက်80နီးနေမှာတော့ဟုတ်မလားနော်အသက်80မှာတော့ဘယ်ရတော့မလဲဟုတ်လားအဲ့ဒါပဲလော်ကြဆာညဆွမ်းကန်ရင်ငှက်သိမ့်ဆိုတာဒါဒီပေါ့ဗျာဟိုဂျိုးကြငှက်လေဟုတ်လားဗရမများတို့သူယူတာကိုသူမျိုးတာကိုယဟန်ယူမျိုးတယ်ဆိုပြီးယဟန်တာထုခါတယ်မဟုတ်လားဆွမ်းကန်ရင်ငှက်သိမ့်ဆွမ်းကန်ရင်ငှက်သိမ့်ပဲလော်ကြဆာညဆိုတာကျုပ်ဟုတ်တယ်မလားအဲ့ဒါတွေးခဲ့တာပြောတာပါဘုသူဒ္ဓကြီးကဲအဲ့ဒါကြောင့်မလို့ကိုယ်တိုင်လည်းမလူသူများလည်းမလူသူများလည်းမတိုက်တွန်းတဲ့ပုဂ္ဂိုလ်ကကိုယ်တိုင်လည်းမချမ်းသာဘူးသာသမီချွေရန်သင်ပင်လှုပ်ကျွေးမဲ့လူလည်းမရှိတော့တောင်းစားဖြစ်ရပြီပေါ့နော်ဒီ3နံပါတ်ကတော့အဆိုးဆုံးပဲနော်ကဲ4နံပါတ်သွားလိုက်အကောင်းဆုံးဣဒံဤလောက၌ဧကေသောချွတ်သောပုဂ္ဂိုလ်သည်အတ္တနံပိမိမိကိုယ်တိုင်လည်းဒါနံလူကိုပေးတည်ပေးလူပါပေ၏ပရိသတ်သူတစ်ပါးကိုလည်းသမာဓိပေးတည်လူသမ်းမှကွာတန်းသမ်းမှလို့တိုက်တွန်းလေးရှိတဲ့သောထိုကိုယ်တိုင်လည်းလူသူများလည်းတိုက်တွန်းလေးရှိသောထိုပုဂ္ဂိုလ်သည်နိဗ္ဗာန်ဓာနေဖြစ်တိုင်းသောဘဝတိုင်း၌ဝါနိဗ္ဗာန်မရမချင်းဘဝတိုင်း၌ဘောဂတပရိစ္ဆာစည်းစိမ်ဥစ္စာနှင့်ပြုစုံလာခြင်းကိုလည်းလက်ပဲတိမုတ်ချမဲ့သွေရနိုင်ပေ၏ပရိဝါရသံပရိစ္ဆာသာသမီချွေရန်သင်ပင်ပေါ်များရခြင်းကိုလည်းလက်ပဲတိမုတ်ချမဲ့သွေရနိုင်ပါပေ၏ကိုယ်တိုင်လည်းချမ်းသာသာသမီချွေရန်သင်ပင်များလည်းအကုန်လုံးပြည့်စုံဘာလို့သေးလဲဘာမှမလို့တော့ဘလူးမှလည်းကြောက်စရာမရှိတော့ကိုယ်တိုင်လည်းချမ်းသာတဲ့သာသမီချွေရန်သင်ပင်များလည်းပေါ်တယ်ဆိုတော့ဘလူးမှလာပြီးတော့ကိုယ်မနှိမ့်ဆက်ရတော့ဘူးပေါ့ဘုန်းကြီးတို့ရက်ွက်ထမှာရှိတယ်လေကြီးမှအိမ်အောင်ပြူတာဘုန်းကြီးကျောင်းတကာတွေပါပဲဘိုးကြီးနဲ့ဘွားကြီးအိမ်လေးနဲ့နေတော့လမ်းပေးမှာဆိုတော့ကောင်းနေရစတက်ပါဟာဒီဘုန်းကြီးနဲ့ဘွားကြီးပတ်စံရှိတယ်ကွာတဲ့တို့အနုချမ်းလာစီရရင်ကောင်းမလားမသိဘူးတဲ့မကြားတကြားလေးပြောသွားတာတက်နောက်တာအဲ့ဒါဘုန်းကြီးနဲ့ဘွားအိတ်လို့မရတော့ဘူးအဲ့လိုမရဘဲနဲ့တခါတွေချက်တွေထိုးပကားတဲ့ဇလုံးနေနဲ့ကားတဲ့ဟိုဝါရီနဲ့ခုဒီရတဲ့ခုတညာလုံးမအိတ်တော်မို့လို့ကြီးအဲ့ဒါသားမျိုးချွေရတမင်မရှိတော့သူများ6တာကြောက်ရတာဗောတဲ့ကမကြီးတွေအကုန်ကြတော့တက်တာတော့သားသမီးမရှိတော့ဒါပေမဲ့လူကျွေးမဲ့လူမရှိတော့ကိုယ်တိုင်ပဲချမ်းသာတော့မျောတာဗောလေစီစစ်နဲ့သုံးပေနဲ့သူများ6တိုင်းကြောက်နေရညာဆိုကြောက်ပါပြီအဲ့ဒါဘာဖြစ်လို့လဲသားသမီးချွေရတမင်မရှိလို့ဗောအခုတော့ကိုယ်တိုင်လည်းချမ်းသာသာသမီချွေရန်သင်ပင်လည်းပေါ်များတော့ဘာပူပါသေးလဲမပူရတော့တောင်းကိစ္စရှင်လေဟေးတိန်ဘယ်လောက်ထက်မင်းတို့သားဘယ်လောက်ထက်သမီးကဘယ်လောက်ထက်ဆိုပြေသွား
အဲကြောင့်မို့ဘုန်းကြီးတို့တော်မှာပဲအခုလေကောဘကလူကြီးဥက္ကဋ္ဌခံလို့ရှိရင်ချမ်းနဲ့ချမ်းသာမဲ့သားသမီးလည်းပေါ်တဲ့လူခံရတယ်ဘာလို့လဲဝေယဥစ္စာလိုတာဟုတ်ဝေယဥစ္စာလိုတာဟုတ်ဗျကျွန်တော်ပြောလဲခွဲလိုက်တော့ခွဲနှချလိုက်တော့သိမခံဘူးတယောက်နဲ့တယောက်များတော့လေဟုတ်တယ်မလားအဲ့လိုရှိတယ်ကဲဒါမြင်၄နံပါတ်အကောင်းဆုံးပေါ့အဲ့ဒါဖေဟာကိုယ်တိုင်လည်းလှူတဲ့သူများလည်းတိုက်တွန်းမြတ်စွာဘုရားရဲ့ဆန္ဒကလေတတိတူတဲ့လှူတာကိုသိပြီးတော့မသာဘူးဆင်းရဲသားတွေစုပြီးတော့တစုံတယောက်မှဝိုင်းလှူတာကိုတာယာတော်မူတယ်သဘောကျဘာဖြစ်လို့လဲဆိုတော့တတိယသူတစ်ခါလှူပြီးနောက်တစ်ခါထပ်လှူပါမလားလှူခြင်းမလှူနိုင်မှာပေါ့နေ့တိုင်းအများကြီးဟုတ်တယ်မလားကဲနင်းများတောင်းပြည့်ကြားဘူးလားနဲတာများတော့လဲဘာဖြစ်သွားလဲတောင်းပြည့်သွားတာပေါ့ဗျာဟိုကတစုံတယောက်မှတကြောင်မြတ်စွာဘုရားတိမ်မဆင်းနေရจิตသားတို့တဲ့သလုံးမြင်ကောင်ကိုချီသလုံးကိုအားကိုပြီးတော့အိမ်စဉ်လိုက်ပြီးတော့ရက်တဲ့တစုံတယောက်မှဆွမ်းလေးကိုမင်းတို့ตายရကြအိမ်မော်တက်ပြီးတော့จิตသားဝတ္တရတာကိုမตายရနေတဲ့ဒီနေ့ဒုက္ခတွေပူတည်တတ်တယ်ဒုက္ခတွေရောက်တတ်တယ်ဘုရားမြင်တော်မူလို့ပါတပိတ်တလုံးပဲအားကိုကိုတပိတ်ကိုချီသလုံးကိုအားကိုကြတဲ့တစုံတယောက်မှစိတ်ချတာပေါ့ဗျာနေ့တိုင်းနဲ့လှူနိုင်တာပေါ့ဘယ်တော့မှတောင်းမှမရှိတာဟုတ်တယ်မလားကဲအများကြီးဆိုတော့တယောက်နေ့တိုင်းလှူနိုင်ပါမလားအဲကြောင့်မလို့အများကြီးစုပေါင်းပြီးတော့လှူတာကိုမြတ်စွာဘုရားသိသဘောကျလို့ဒီ၄မျိုးဟောပြတာဘုရားတို့ယောဂီတွေဒီမှာစုပေါင်းပြီးတော့ဟုတ်တယ်မလားတို့စုပေါင်းပြီးတော့တရားနာကြမယ်စုပေါင်းပြီးတော့လည်းလှူကြမယ်ဆွမ်းအားရှိသမျှဆိုတော့ဒါအလုပ်ဖြစ်သွားတာပေါ့တူဦးလည်းဖေတတ်နိုင်မလဲဟုတ်တယ်မလားတို့ရှိဝင်လာရင်ဖေတတ်နိုင်မလဲဟုတ်တယ်မလားတယောက်တည်းဖေတတ်နိုင်မလဲဟုတ်တယ်မလားကဲအဲ့ဒီလိုဟောလိုက်တော့ဟိုဘက်ကလာပြီးတော့တရားနာတဲ့တတိယသူကိုယ်တိုင်ပဲလှူတယ်သူများကိုတခါမှသူမတိုက်တွန်းဘူးအောက်ကြလို့ဒီတခါကျတော့ဘုရားဟောတာသိသွားတော့ဟာငါ၄နံပါတ်ချစ်အောင်လုံးမဖြစ်မယ်ငါတော့ခဏလှူဘူးတဲ့ရတ်သူရက်ွက်သားတွေကိုအားလုံးချမ်းသာဖို့အရေးငါတိုက်တွန်းမယ်ငါတယောက်တည်းချမ်းသာလို့ချမ်းသာမလားအားလုံးချမ်းသာမှချမ်းသာပါလားတယောက်တည်းချမ်းသာဝိုင်းလူပလိုက်မှာပေါ့ဗျငါတဲ့လူကနေမလားအေးအားလုံးချမ်းသာမှချမ်းသာတယ်နော်တယောက်တည်းချမ်းသာလို့မချမ်းသာဘူးရှင်းရမယ်ဟုတ်တယ်မလားကဲဒါမြင်အားလုံးချမ်းသာဘယ်နဲ့လို့မလဲဆိုကိုယ်တိုင်လေလှူကိုယ်တိုင်မချမ်းသာဘူးလားအားလုံးပါအောင်နဲ့တိုက်တွန်းတော့အားလုံးမချမ်းသာဘူးလားကုသိုလ်ဆိုတာချမ်းသာအကျိုးပေးတာဟုတ်အဲ့ဒါနဲ့တခါတည်းသူကပြန်လာပြီးတော့လေကာလာသားကာလာသမီးတွေကိုပေါ့ဗျာကော်ပီမိတ်တွေပါလေအဲ့တော့ပေါ်လားမပေါ်လားမသိပြောကြည့်တာပါကော်ပီမိတ်တွေပါတိုက်မှာပေါ့အခန့်လက်ဖက်ကလေးပါနေနဲ့လက်ဖက်ကြမ်းနဲ့အခန့်ဒီမှာလည်းအခုဘာတွေကျွေးသေးလဲမသိဘူးကျွေးအုံနှုတ်ခေါက်ဆွဲလားတဲဟုတ်ပါလားအစင်းမြင်လိုက်တာဟုတ်တယ်မလားကဲကျွေးမွေးပြီးတော့ပေါ့ကာလာသားကာလာသမီးတွေစီယုံတာပေါ့ကွာဟိုးပဲရက်ကွက်မှာကွာတဲ့ဘုရားအမှုထတန်ဃာတော်900လှူနိုင်နေကွာတဲ့ထိုက်တန်တာတိမ်ဆွန်းတုံးတဲ့တို့ရက်ကွက်လည်းတကယ်ကြိုးစားရင်ရမှာပေါ့သူတို့ရက်ကွက်တော့လှူနိုင်ရင်တို့ရက်ကွက်လည်းလှူနိုင်ရင်မှာပေါ့အလူဆိုတာပြိုင်ကောင်းတာကိုဖြစ်ကောင်းတဲ့ဒေါသခေါ်တာပေါ့ဘာဒေါသလဲမခံကျင်တဲ့ဒေါသပေါ့သူတို့တော့လူတို့လည်းလှူနိုင်ရမယ်သူတို့တော့တရားထိုင်နိုင်တို့လည်းထိုင်နိုင်ရမယ်သူတဏှာပြည့်ငါလည်းပြည့်ရမယ်သူ3နာရီထိုင်ငါလည်းထိုင်နိုင်ရမယ်ဒီလိုပေါ့ဖြစ်ကောင်းတဲ့ဒေါသခေါ်တာပေါ့ဟုတ်တယ်မလားတခါကြီးနော်အေးအဲ့ဒီဒေါသမျိုးကတရားရတတ်တယ်ပေါ့ကဲတို့လှူကြမယ်ကာလသာကာလမျိုးမင်းတို့တောင်းကြီးတောင်းငယ်တဲ့ဟုတ်လားဇလုံးကြီးဇလုံးငယ်နဲ့တို့လိုက်ပြီးတော့ကွာဆန်နေပဲဒီအကုန်လုံးပေါ့အလှဝတ္ထုတွေလိုက်လှူခံမယ်ရက်ွက်ထဲမှာတင်စင်းတင်တက်ပေါ့လေဟာဘာကိစ္စလဲကျွန်တော်တို့မျိုးဖျားမူထတန်ဃာတော်900ဆုံးကပ်မလို့တတိယအဲ့ဒါစွမ်းအားရှိသမျှပေါ့လေကိုတတ်နိုင်တယ်ယူလေလှူကြပါဗျာအားလုံးချမ်းသာမှကောင်းမယ်ပေါ့ဒါနဲ့ဟိုကလည်းနည်းနည်းဒီကလည်းနည်းနည်းလှူကြတာပေါ့ဟုတ်ဘူးလားဟောတထေးတယောက်ကတွေ့အစီကံအခိုင်းစီဟေ့ကောင်သွားဟိုတထေးဘာတွေတောင်းကြီးတောင်းငယ်နဲ့ကာလာသားကာလာသမီးတွေဘာတွေလုပ်လဲသွားမိသားသွားမိတော့ဖယားမူထတန်ဃာတော်ဆုံးကပ်ဖို့ပေါ့အလှလိုက်ခံတယ်ပေါ့ဒီတထေးရတယောက်တည်းလှူလို့ရရတဲ့နဲ့ကွာတဲ့ကာလာသားကာလာသမီးတွေအလုပ်ရှုပ်အောင်အလုပ်ပြည့်အောင်ပေါ့ဒီမှာလည်းအလုပ်တွေကလည်းတနေ့လုပ်နေရတာနေတာမဟုတ်ဘူးအလုပ်ရှုပ်အောင်လုပ်တာကွာသူတယောက်တည်းလှူနိုင်ရတဲ့နဲ့ပေါ့ဟောနှလုံးသွင်းမှားသွားပြီဒါဘုန်းကြီးပရိစ္ဆေသမုပ္ပါဒ်နဲ့နည်းနည်းပြောကြည့်မယ်တဲ့လားဒီမှာသူ့မှာမျက်စိမရှိဘူးလားအခုနတထေးမှာလေအလူခံတဲ့တထေးမှာလည်းရှိတာပေါ့အလူခံတဲ့တထေးကမျက်စိနဲ့ဒီမှာ
Faya ayung, tea ayung, a tight abo, sin a tight dog, a manoa, music lipo video, senzadabo, or fayari, tangari, lumasinzaula. Oh, Daria, the road on soup bomb fluent, told us soup bomb fluent, Mayana Bula. Yana, so we do, for the tea, Lucana the tea, or Tima Papi, as a Kuduri, Jandarabo, Nine. Sinzare, Lume, Durulu, Sorotima, Aguduri, Dandala, Kuduri, Dandala. Eduardo, Yoni, Domaniti, Caracorabo. Nalong Manduaro, Kuduyarabo. No? Good I know Lume, Tumiarile, Tadome, Alo Chandama, Chandame. Teorichana Luchana Bamla, Chana, you know? Okay. I look with it. Hoguna the Hejado, Didiamana Buddha the Tia Blue Dwiller, Yesine, or a Sena the Tina die, Kaladagamia, hit one with them, Palabasoro, a Lulaikana. Ah, did the Tia go on, go to tell you and be it done it. To me, I illusion on Kalada Galamia, Lucina, Lulu Masara. Dijada Lodi show on to Loda, did the Till. Oh, alone with Mother, Dima Agudu Sori Sorafo. Hola. I only dominate the Carago, Paliluro, Matin alone to meet up. The Nalumia Yiji. Kudo Yan doing le Yarabe, Agudo Fion doing le Yarabe. Paya calmly. A good of Fion doing my ball. Hodamana. Tanebe, Wakova I did you. Three lad, Nadama on the corner. Come up a little that. General Payamuta Tangaron Aya Sonkam Lavido Camaro. Lucana, General de Lude Yabade, Tabinello, Alon Chanda, Ma, Yaquat, the Yaqualon, the Yalon Chanda, Ma Chanda Mabovia. Catching of Lumabia, so you let them down early, Sunday one night. You're it. Let them also summon the Loma Bametin. Selling a zero Bamabo, no? You're what, son. Pejadole, let them down. Sajadole, let them down. The Jajadole. Naluya de Usamania, let them down a Yelula. A Yueta, a look at the tail. No, Loamla, Lucia Loamla, the power will be there, did the bomb your ball. Tamio the pit that day. Holema, she did about no longer Madara, who do what. Get a never, Piajaro Donze, a Piajaro Donze, all a Denle Jaro Donze. Everyone. A chumu body in every chumusu in the high ground and don't go to Lamati. No? Why don't Lulu, do go be Lara Badaga. Hala jet, can let don't young Shimasi, the Golusin, let don't young go down. Johnny let it and let don't young. As a be Lara Badaga, did tea. Let don't young let Lulu the tea so we name it to water. Okay, a yet I love you, get water. I never who are Higoni, did the tail of Salita, Mamma looked how water. Tata Sakulina told and told. Tata did in a balloon in a head and tape Yai by the ball. Tata you are to say to Matin. The thing now, you die my way, the Niamaro. Now you die to do Alamati walk. Taneve Doa. Higa, a cigar. Kaisi, Lesa, who by Imana Dini Papiole. Come, you do a look at me. The table of you that here. Ah, Hobe Imam of your Tommy Chedenia, he Chedenia, your name in Aja. Meanwhile, you are Sanena, why chain a Papiola did the tea, Twabido. Lusa, was answered, Malo, the tea are the Totoko. A look at Nebo Gusurari, say she are Suele, Nayade, then Yile, Kayade, Papio, no? The Romatillo Biora, so with any camabo. Say she is red and then you can. Puyan, Tadana, Jabula, not Jabua, Edariado. And I never get a meal he will say, hey, who the tail ladies are you get and what? San Uran, San Lady, the disease like it. Uran bow. Pay lady let the disease. Sally and Nene, Modo Lepiade, Nene like do. Maybe I yell at him and Nene like it. Uran bow. Massima Ginte Gomala, did the tea. Commandos of Lupi and Lupi Manager. So I don't know the taste of it all. Eh? Tesula. Look at your feeling about no? Or do I see my game now? Lodo, who Sigan G. Ah, they see my game on at the table. Say she later just Zoya let go. Then you let come. Then I lay in Adema Violet. Ah, that he did the tea, share it.
တော်စီမံကိန်းကောင်းတာတထေးလူလိုက်တဲ့ဆန်လေးတွေလေအိုတိုင်းပါအောင်ပဲလေးတွေလည်းအိုတိုင်းပါအောင်နောက်ဆုံးစားလေးရစအိုတိုင်းငပြရည်လေးရစအိုတိုင်းဟောပြားရည်ရစမုတ်တိုင်းလေးမှာနည်းလိုက်တော့ပြီးတော့လူတယ်ဟုတ်ကဲ့လားကွာဟုတ်ပါတယ်တထေးရဲ့ကျွန်တော်ကိုယ်တိုင်တရားကြည့်တာပါအေးဒါမင်းတော့နမငါဖရာမူထားတန်ဃာတော်တွေကြွလာရင်တော့ငါအတင်ပြောလိုက်မယ်နဲ့တူတယ်ကဲဟိုကလူဖို့တန်းဖို့နဲ့စီမံကိန်းလုပ်နေတော့ကုသိုလ်တွေမပွားနေဘူးလားသူကတော့တဲ့အရွက်တက်ပြီးတော့ဒီတထေးသူ့ကိုဗာများပြောမလဲဒါပဲစဉ်းစားနေတော့ကုသိုလ်လားအကုသိုလ်လားအေးသူကမောင်မဲဝင်ကနေပြီပေါ့ဟိုလူတဲ့တထေးကတော့မောင်ဖြူဝင်ကနေပြီပေါ့မောင်ဖြူကကုသိုလ်လေမောင်မဲကအကုသိုလ်ပေါ့ဟုတ်တယ်မလားအဲ့ဒါနဲ့နေတော့ကဲနတ်ဖငါမနေ့ကျရင်ရေသေးချကန်ဒီငါပေါင်းမှဓမြောင်ချီသွားမယ်ဓမြောင်အိမ်နဲ့ထည့်ပြီးတော့ငါအကြောင်းပြောရင်ကပ်ပြီးတော့ထိုးတတ်ဒီတထေးကိုဘုရားရှိခိုးပြောရင်ပေါ့ဒါကုသိုလ်လားအကုသိုလ်လားအကုသိုလ်နော်အဲ့ဒါနဲ့ဓမြောင်ကိုပေါင်းမှချီဟာလာဥမာပစိုးလေးဝစ်ပြီးတော့သွားတာပေါ့ဗျာဟိုကြတော့ရေစက်ခွက်နှမ်းမှာသူကအရင်ထိုင်းနေတယ်ဟိုတည်းကတော့ဟိုကသုံးလူတရားလို့ဟိုကလို့တရားလို့နဲ့အလုံးများတာပေါ့တန်ခါကိစ္စဟိုကဲဖရာမူတာတန်ဃာတော်တွေလည်းကြွပြီးတန်းစီပြီးတော့ထိုင်တော့ဘုရားရှင်နာမှာရေစက်ခွက်လေးချတာတော့ကဲခုနအလူခံတဲ့တတိယထိုင်ရောတဲ့မြို့သူပိနာမှာထိုင်ရောလျှောက်တာကြည့်ဘုန်းတော်ကြီးမှမြတ်စွာဘုရားတဲ့အရှင်ဘုရားဟိုဘက်ရက်ွက်မှာကိုယ်တိုင်လူပြီးတော့သူများမတိုက်တွန်းတဲ့ပုဂ္ဂိုလ်သူများတော့တိုက်တွန်းတယ်ကိုယ်တိုင်ကြတော့မလူကိုယ်တိုင်လည်းမလူသူများလည်းမတိုက်တွန်းကိုယ်တိုင်လည်းလူသူများလည်းတိုက်တွန်းပုဂ္ဂိုလ်လေးမျိုးဟောခဲ့တယ်မဟုတ်ပါလားဖေဟာအေးငါဖေဟာဟောခဲ့တယ်တကားရဲ့အဲ့ဒါသိပြီးတော့တပည့်တော်ခါတိုင်းကတပည့်တော်ပဲလူနေတာသူများမတိုက်တွန်းဘူးအခုတပည့်တော်တရွာလုံးစီယုံပြီးတော့အကုန်လုံးကုသိုလ်ရအောင်တရွာလုံးချမ်းသာမှတရက်ွက်လုံးချမ်းသာမှချမ်းသာမယ်ဆိုပြီးတပည့်တော်အရှင်ဘုရားပြောတဲ့အတိုင်းကိုယ်တိုင်လည်းလူပါတယ်ဖေဟာလူတာတွေဆက်ပြီးတော့သူများတွေလည်းတိုက်တွန်းပါတယ်ဖေဟာအဲ့ဒါတပည့်တော်တို့အလှလုပ်ပါတယ်ဗျာတဲ့ဒီအလှပွဲမှာတဲ့နည်းနည်းလေးလှူတဲ့လူရှိသလိုတဲ့ဟာငါအကြောင်းပြောပြီဆိုပြီးတော့ဓမြောင်ဆွဲထုတ်တယ်ကျို့ဓမြောင်ဆွဲထုတ်ပြီနည်းနည်းလေးလှူတဲ့လူရှိသလိုများလှူတဲ့လူလည်းရှိပါတယ်ဗျာများလှူတဲ့လူရှိသလိုနည်းနည်းလေးလှူတဲ့လူလည်းရှိပါတယ်ဗျာဓမြောင်ဆွဲထုတ်လာပြီထိုးမလို့ကတ်ထိုးမယ်ဆိုပြီးတော့အကုသိုလ်ဖြစ်နေတာနော်ဒါနဲ့ပဲဟိုတတိယဘာလျှောက်တယ်မှာများလှူတဲ့လူများအကျိုးရတယ်လို့နည်းနည်းလေးလှူတဲ့လူလည်းများအကျိုးရအောင်ဟောပေးတော်မူပါဖေယားလို့လျှောက်တယ်တဲ့ကဲသူ့တင်းပါပါလေမပါပါဘူးများလှူတဲ့လူတွေကုသိုလ်များရသလိုနည်းနည်းလေးလှူတဲ့လူလည်းကုသိုလ်အများကြီးရအောင်ဟောပေးသမှာဖေယားဆိုတော့သူ့ကိုချီအောင်ချီမြောက်တာဖြစ်နေတယ်မကဲရတဲ့ပြင်ကဲဘယ်လောက်များသိကြီးခံလဲဆိုနော်လူကအဲ့ဒီမှာမြတ်စွာဘုရားကလေအဲ့ဒီမှာနည်းနည်းလေးလှူပြီးတော့အကျိုးရှိပုံဒိဋ္ဌံဒိနေဗုဒိသဗိသမေစိတ်တံသမဖလံစေတောပဏိတိဟေတုဟိတတ္တကိသန္တိသူကတေနဲ့အဲ့ဒါဘုန်းကြီးဘုရားဟောပါဠိတော်တွေတော့ရှိတာပေါ့ဗျာတိုးတော်လည်းအဲ့ဒါကိုမပြောချင်ဘူးဘုန်းကြီးဖြူးမှသွားတော့လေလက်တွေ့လေးပြောပြသူတို့ရာဇဝင်နှစ်ခုရှိတယ်ဖြူးမြို့မှာဘုန်းကြီးတို့ဗမာပြည်ဖြူးမြို့ကြားဘူးတယ်မဟုတ်လားဝါး6လုံးလှူတဲ့လူနဲ့ဆွန်းတော်ကတ်တဲ့မုတ်ဆိုးမဒေါကလမသားအမိအဲ့ဒေါကလမသားအမိကိုပြောဟိုဝါ6လုံးကတော့နောက်တော့အစာအုပ်တွေပါဟောရင်းနဲ့ထည့်ဟောရမှာပေါ့အကြောင်းညီညွတ်မှထည့်တာပေါ့အကြောင်းမညီညွတ်ရင်တော့မထည့်သေးဘူးပေါ့ဗျာနော်အကြောင်းတိုက်ဆိုင်တော့ထည့်မှာပေါ့အဲ့ဒါနည်းနည်းလေးလှူပြီးတော့အကျိုးကြီးပုံဘုန်းကြီးပြောမလို့နော်အဲ့ဖေကအဲ့ဒီပုံစံလေးဟောတာပေါ့ဗျာပုံစံတူပေါ့မုတ်ဆိုးမဒေါကလမသားအမိရှိတယ်အဲ့ဒါဘယ်လိုကြောင့်တည်လဲဆိုတော့အဲ့ဒီမျိုးရဲ့ပတ်ဝန်းကျင်မှာဆရာတော်တစ်ပါးရှိတော့တိမ်လေးကိုသူအာယနာကြီးရတာလဲစွန့်ကျဲပြီးတော့တိမ်လေးဆောက်တရားဓမ္မတွေလည်းအလှခံသူကိုယ်တိုင်လည်းပဲစိုက်ပေါ့နော်တိမ်တစ်လုံးလှူလိုက်တာတိမ်လေးတစ်လုံးပြီးသွားဆရာတော်ကြီးအသက်ကြီးတော့မျောသွားတာပေါ့ဗျာမျောတယ်ဆိုတာဘာလို့